ောင်တွေကခွဲရပြီးရင်လူတွေအချစ်ခံရဆုံးတိရစ္ဆာန်တွေဆိုရင်လည်းမမှားပါဘူး။အလုတ်ကပြန်လာပြီးပင်ပန်းနေချိန်မှာကြောင်လေးတွေရဲ့အမွှေးကိုပွတ်တက်ပြီးအနာယူလိုက်ရရင်ပင်ပန်းလာသမျှအမောပြေသွားကြတာကြောင်ချစ်သူတိုင်းသိကြပြီးဖြစ်မှာပါ။ကမ္ဘာပေါ်မှာကြောင်မျိုးစိတ်ပေါင်းအများအပြားရှိကြပြီးတချို့ကြောင်တွေကကြက်တစ်မျိုးစိတ်ဝင်တွေဖြစ်ကြပါဗျ။အဲ့ဒီထဲကမှသင်တို့အနေနဲ့ပတ်စံအရန်ပေါ်ကျွဲသွားပြီးသူများတွေမပိုင်ဆိုင်နိုင်တဲ့တကယ့်ရှားပါးကြောင်မျိုးစိတ်တွေကိုမှပိုင်ဆိုင်ခြင်းနဲ့သူတွေအတွက်ကမ္ဘာဈေးအကြီးဆုံးကြောင်မျိုးစိတ်တွေကိုစုစည်းဖော်ပြပေးလိုက်ပါတယ်။ပြီးခဲ့တဲ့အပတ်ကလည်းကမ္ဘာဈေးအကြီးဆုံးခွေးမျိုးစိတ်တွေကိုဖော်ပြပေးထားတာမို့သွားရောက်ကြည့်ရှုနိုင်ပါတယ်နော်။ Main Con ဒီကြောင်မျိုးစိတ်ကတော့ကြွက်ဖန်းတာကျွမ်းကျင်တဲ့အပြင်အေးတဲ့ရာသီဥတုမှလည်းအဝင်ဆက်တဲ့အမျိုးပဲဖြစ်ပါတယ်။နောက်ပြီးသူ့ရဲ့စုပ်ခွာနေတဲ့နေရွက်နဲ့ခန္ဓာကိုယ်အမွှေးတွေကတခြားကြောင်တွေနဲ့မတူတဲ့အချက်ပဲဖြစ်ပါတယ်။ဒီကြောင်ကအရွယ်ကြီးမှပြီးတချို့မိန်ကွန်းကြောင်မျိုးတွေဆိုရင်ပေါင်ချိန်20အထိ40လို့သိရပါတယ်။ကြီးဆုံးအရွယ်ရောက်ဖို့ကို3နှစ်ကနေ5နှစ်အထိပဲချိန်ပေးရပါတယ်။ခွေးတွေနဲ့အတူတူထားမွေးလို့ရပြီးခလေးငယ်တွေရှိတဲ့မိသားစုနဲ့လည်းအရန်ကိုအဆင်ပြေတဲ့ကြောင်မျိုးပဲဖြစ်ပါတယ်။ British Shorthair ဒီကြောင်မျိုးစိတ်တွေကကျင်နာတက်ပြီးတခင့်အပေါ်တွက်တာတက်တဲ့သူတွေပဲဖြစ်ပါတယ်။သူတို့ကဝဝကိကိနဲ့ချစ်စရာကောင်းပြီးကြီးလို့မဝတဲ့ကြောင်လေးတွေပဲဖြစ်ပါတယ်။သူတို့ရဲ့ဆူရှားတဲ့မျက်လုံးရဲ့မိခိုးရောင်အမွှေးတွေရဲ့ကြယ်ပြားပြားမျက်နှာရဲ့ကတခြားကြောင်တွေနဲ့မတူချမ်းသာတဲ့အချက်တွေပဲဖြစ်ပါတယ်။သူတို့ကတက်တက်လက်လက်ဖြစ်တဲ့ကြောင်မျိုးတော့မဟုတ်ပါဘူး။ဒါကြောင့်ကြောင်တွေနဲ့ပြေးတန်းလိုက်တန်းကစားခြင်းနဲ့သူတွေအတွက်အဆင်မပြေတော့ပါဘူး။ American Car ဒါကတော့ကြောင်ချစ်သူတွေကြားမှာရေပန်းစားတဲ့အမျိုးအစားပဲဖြစ်ပါတယ်။သူ့ရဲ့အခြားကြောင်တွေနဲ့မတူတဲ့ထင်ရှားတဲ့အချက်ကတော့ပိုးသားလိုခန္ဓာကိုယ်အမွှေးတွေရဲ့လေးထောင်ကျကျမျက်နှာရဲ့နဲ့ကောက်နေတဲ့နရွက်တွေပဲဖြစ်ပါတယ်။သူ့မှာတော့ကျင်နာတက်တဲ့အကျင့်ရှိနေပြီးတခြားကြောင်တွေလူတွေနဲ့လည်းဝန်ဆံပါတယ်။အမွှေးရှည်တဲ့ကြောင်မျိုးဖြစ်တာကြောင့်အများရန်တန့်ရှင်းပေးနေဖို့တော့လိုပါတယ်နော်။ Russian Blue ဒီကြောင်လေးကတော့သူ့ရဲ့စိမ့်နေတဲ့မျက်လုံးနဲ့ငွေပြရောင်အမွှေးတွေကကြောင်ချစ်သူတွေကိုဆွဲဆောင်နေပါတယ်။သူတို့ကတခင်နဲ့ဆိုခင်ခင်မင်မင်ရှိပေမဲ့ဈေးနဲ့ဆိုရင်တော့နည်းနည်းရှက်တက်ပါတယ်ဒီမျိုးစိတ်ကတစ်ကောင်ကိုဒေါ်လာ3000လောက်ကျနိုင်ပေမဲ့သူတို့ကိုထိမ့်သိမ့်ပြုပြင်ဈေးကတော့တခြားအမွှေးရှည်တဲ့ကြောင်တွေနဲ့ရှင်ရင်ဈေးသက်သာပါတယ်သူတို့ရဲ့ပင်ကိုယ်ဈေးက88ဆက်အမျိုးဖြစ်ပေမဲ့သူ့ရဲ့ပြုံးနေတဲ့ပုံစံနဲ့ပါဇက်ကသူ့ကိုပျော်ရွှင်တဲ့ကြောင်လေးအဖြစ်မြင်မိစေပါတယ် Space ဒီကြောင်ကတော့သဘာဝတရေပြောင်းလဲမှုအရာဖြစ်ပေါ်လာတဲ့အမွှေးမရှိတဲ့ကြောင်မျိုးပဲဖြစ်ပါတယ်သူတို့ရဲ့ဇင်းမြစ်ကိုပြောရမယ်ဆိုရင် 1966 ခုနှစ်လောက်တုန်းကကနေဒါနိုင်ငံမှာရိုးရိုးအိမ်မွေးကြောင်ကအမွှေးမပါတဲ့ကြောင်လေးတစ်ကောင်ကိုမွေးဖွားခဲ့တာကစခဲ့ပါတယ်။ဒါပေမဲ့အဲ့ဒီကြောင်လေးကဘာကျန်းမာရေးပြဿနာမှမရှိဘဲနေထိုင်သွားလာနိုင်ခဲ့ပါတယ်။သူတို့ရဲ့ပင်ကိုယ်ဇိုက်ကတော့တစ္ဆာရှိတဲ့တခင်းရဲ့ဂယူဆိုင်မှုကိုအမြဲလိုချင်နေတဲ့ကြောင်မျိုးဖြစ်ပါတယ်။တခုတတိထားရမှာကသူတို့ရဲ့ခန္ဓာကိုယ်ကနေအစီထွက်တတ်တာကြောင့်သူတို့ကိုခဏတိုင်းလိုလိုရေချိုးပေးဖို့တော့လိုပါတယ်။နောက်ပြီးသူတို့ကအပြင်ထွက်ရတာတိတ်မနစ်သက်ကြပါဘူးဖီတာဘောဒီကြောင်ကတော့ရုရှားမျိုးနွယ်ဝင်ဖြစ်ပြီးသူကအမွှေးပြောင်လဲရှိသလိုအမွှေးနဲ့လဲရှိပါတယ်1988ခုနှစ်ကရုရှားမှာဖီတာဘောကြောင်ကိုပထမဆုံးသတင်းမှာဖော်ပြခံရပြီးတဲ့နောက်သူတို့ကတခြားနိုင်ငံတွေမှာလဲခေတ်စားလာခဲ့ပါတယ်သူတို့ရဲ့မျိုးဗီဇကိုကအမွှေးပြောင်မျိုးရိုးဖြစ်နေတာပါသူတို့ကပါနက်ပြီးကျင်နာယူရတတ်တဲ့ကြောင်လေးတွေလဲဖြစ်ပါတယ်ဒါပေမဲ့သတိထားရမှာကသူတို့တွေရဲ့အရေးပြားကနူးညံ့တာကြောင့်ခလေးတွေအနေနဲ့ကင်တွဲဆော့ကစားရမှာသတိထားဖို့တော့လိုအပ်ပါတယ်။နောက်ပြီးဒီကြောင်မျိုးကနေအောင်တန်းကိုတိတ်ပြီးခန္ဓာရည်ရှိတာမဟုတ်တာကြောင့်နေအောင်အောက်မှာကြကြထားလို့တော့မရပါဘူး။ပါရှန်ဒီကြောင်မျိုးစိတ်တွေကတော့19ရာစုပါရှားခေတ်ကလေးကရှိခဲ့ကြတာပါ။ဒါပေမဲ့သမိုင်းအထောက်အထားတွေအရဒီကြောင်တွေကယေရှုခရစ်မပေါ်ခင်နှစ်ပေါင်း100လောက်ခရဲကရှိခဲ့တယ်လို့ဖော်ပြနေပါတယ်။ပါရှန်ကြောင်တွေဟာသူတို့ရဲ့ရှည်တဲ့အမွှေးတွေကြောင့်နာမည်ကြီးပြီးနူးညံ့သိမ်မွေ့တဲ့စိတ်ထားကိုလည်းပိုင်ဆိုင်ထားသူတွေဖြစ်ကြပါဗျ။ဆူညံတဲ့မိသားစုဝင်မှအဝင်ဆန့်သလိုသူတို့ကသဘာဝလျောက်အစော့တန်တဲ့ကြောင်လေးတွေဖြစ်ပါတယ်။ဒါပေမဲ့သူတို့ကအမွှေးရှည်တာကြောင့်တေချာပြုစုဂယုစိုက်ဖို့တော့လိုပါတယ်။မဟုတ်ရင်အမွှေးတွေမျိုးချမိပြီးအမွှေးခြေလုံးတွေဗိုက်ထဲမှာဖြစ်ပေါ်လာစေနိုင်ပါတယ်။ဘန်ကေပန်းကဲကြောင်မျိုးတွေကတော့အိမ်မွေးတရိတ်ဆန်ပုံစံမပေါက်ဘဲတောတရိတ်ဆန်နဲ့တူနေပါတယ်။ဒီမျိုးစိတ်တွေရဲ့ခန္ဓာကိုယ်အမွှေးကအကွက်တွေနဲ့ဖြစ်ပြီး
တန်မာတဲ့ခန္ဓာကိုယ်တိဆောက်ပုံရှိပါတယ်။ဒီကြောင့်မျိုးစိတ်တွေက1980လောက်ခဲကရှိခဲ့ကြပြီးတရုတ်မျိုးနွယ်စက်တစ်သွေးပါဝင်နေပါတယ်။ဘန်ကင်ကြောင်မျိုးတွေဟာဆက်ဆက်ဆုစုရှိတတ်တာမို့အိမ်ထဲမှာမွေးထားရင်တော့အခက်ခဲနေနေရှိနိုင်ပါတယ်။သူတို့တွေမပြင်းရအောင်သူတို့နဲ့ဆော့ကစားပြီးအပြင်တွေကိုခေါ်သွားပေးနိုင်မှအဆင်ပြေပါလိမ့်မယ်။ဘန်ကဲကြောင်မျိုးမှာမျိုးကောင်းမျိုးတန့်ဖြစ်ပြီးခန္ဓာကိုယ်အမွေအယမ်းလှတဲ့အကောင်မျိုးဆိုရင်တစ်ကောင်ကိုဒေါ်လာ2000ခွဲမြန်မာငွေနဲ့ဆိုရင်3380လောက်ထိတန်ကြီးရှိပါတယ်။ဒီကြောင်တွေကခလေးတွေတခြားခွဲတွေနဲ့လည်းအတူတူထားဖို့အရင်အဆင်ပြေပါတယ်။ခတ်တာတစ်ခုကအရင်ဆော့တာပါပဲ။ဆာဗနာဒီကြောင်မျိုးစိတ်ကတော့အာဖရိကတောရိုင်းဆာဗဲကြောင်မျိုးစိတ်နဲ့အိမ်မွေးပါရှန်မျိုးစိတ်ဆက်ထားတာပဲဖြစ်ပါတယ်။ပထမဆုံးဆာဗနာကြောင်ကို1986ခုနှစ်ကဂျူဒီဖရန့်ဆိုတဲ့ကြောင်မွေးသူကစတင်ဆက်မွေးခဲ့တာဖြစ်ပါတယ်။ဒီကြောင်တွေကခွေးတွေလိုပဲသခင်အပေါ်အလွန်သစ္စာရှိပါတယ်။တခြားတရိတ်ဆန်တွေဒီဇိန်းတွေနဲ့လည်းအရင်အဆင်ပြေရင်းနှီးလွယ်ပါတယ်။ဒါပေမဲ့သူတို့ကိုငငယ်ကလေးကကောင်းကောင်းတင်ကြားပြတ်တပေးထားဖို့တော့လိုပါတယ်နော်။မဟုတ်ရင်တော့ဒီဇိန်းတွေလာရင်မန်ဖီတက်ပါတယ်။ရေခဲတတာပေါ်တွေဘီရိုအမြင့်ပေါ်တွေအသားလေးခုန်တက်နိုင်ပါတယ်။သူတို့ကိုလည်းအိမ်ထဲမှာအကြကြီးမထားပဲလေ့ကျင့်ငန်းများလုပ်ပေးဖို့တော့လိုအပ်ပါတယ်နော်။ဆာဗနာမျိုးစိတ်တွေထဲမှာအာဖရိကဆာဗဲကြောင်သွေး50ရာခိုင်နှုန်းအထိပါပြီးအမဖြစ်မဲ့ဆိုရင်ဈေးကတစ်ကောင်ကိုဒေါ်လာ5000အထိတန်ကြီးရှိပါတယ်နော်မြန်မာငွေနဲ့ဆိုရင်3950လောက်ရှိပါတယ် Ashla ဒီကြောင်မျိုးစိတ်ကအရန်ကိုရှာပါတာကြောင့်တစ်ကောင်ကိုဒေါ်လာ3200ခွဲမြန်မာငွေနဲ့ဆိုရင်3800လောက်ထိကုန်ကြနိုင်ပါတယ် Los Angeles ကကုမ္ပဏီတစ်ခုကဒီလိုကြောင်မျိုးကိုတစ်နှစ်မှ9000ပဲထုတ်တာလို့သိရပါတယ်။ Extra ကြောင်မျိုးကနှင်းကျစ်သစ်တွေရဲ့အသွင်ပြင်နဲ့ဆင်တူနေပြီးသူတို့ရဲ့ပင်ကိုယ်စရိုက်နဲ့အပြူမူတွေက Savannah ကြောင်မျိုးတွေနဲ့တူပါတယ်။ဒီကြောင်ကအာရှကျစ်သစ်မျိုးစိတ်ရဲ့အိမ်ကြောင်မျိုးစိတ်ရဲ့အာဖရိကဆာဗဲမျိုးစိတ်ရဲ့ဆက်မွေးထားတာဖြစ်ပါတယ်။ပါနပ်ပြီးသခင်ပေါ်တစ္ဆာရှိတဲ့ကြောင်မျိုးဖြစ်ပြီးဈေးကလည်းအဆမတန်ကြီးလွန်းလာပါတယ်။ပရိသတ်တို့ကပတ်စံရှင်ရဲ့ဘယ်ကြောင်မျိုးကိုပိုင်ဆိုင်နေသလဲဆိုတာပြောသွားပေးကြပါအောင်နော်။